你家也高啊？高啊！我也会研究，那个研嘛，รู้ตาบ้างเนี่ย 好的。 อ๋อဒီစီလေးပို့ခိုင်းတာဟောပန်းကြီးပို့ခိုင်းတာ တို့တာကြော်ရဲဆိုတော့ ဒီမောင်ပြောတာဒီလိုသားနဲ့နားမှာ 没来了，那没来了。 သိလားသူကလည်းနည်းပန်းခိုင်းတာလေ မသိဘူး ခိုင်းတာပြောလေဟိုလာမှာတော့မိန်းကလေးပဲတကယ်ချင်းလားမသိဘူးကွာပေါ့သူကပြောခိုင်းတာဟိုအားတဲ့ဒီကပြမဖတ်လို့ပြကြတယ်နော်မဲကြည့်မှာဘယ်လိုလဲရတယ်ဟုတ်လားဟိုအရင် GDC ရဆို ဟုတ်တယ် ဟော GDC တွေကသိတာအမှလေးပဲ GDC တွေကသိရလို့ပြောတယ်ဟိုဆက်တော့ပြောလိုက်ပါဒီကဟိုအားတယ်ဗါလေအင်းတော့ကြိုက်တယ်တဲ့အဖေအောင်ကြိုက်တယ်တဲ့လူပြနိုင်တယ်အဲ့လိုသိနေတာဒီကောင်းပါလေးပါရှိတယ်တို့သမီးစိတ်ဆိုးသွားတယ် ဟုတ်ပါ ကိုရတစ်ချက်လောက်မန်းငိုင်းပေးပါတဲ့သူကဟိုအဖြူအောင်ကြိုက်တယ်သမင်းတော်ကြိုက်တယ်ရင်တော့ GDC တွေကသိခဲ့တာတဲ့ တဲတူ ဟမ်ဟုတ်လားမလဲအောင်မန်းကြည့်ပါဦး အားစားပြီ မလဲအောင်မန်းကြည့်ပါဦး 那小朋友们， သူကလေဒီချိန်မှာလေကိုခိုင်းကအားတော့နာတယ်တဲ့ဒါမဲ့လည်းနောက်ဆုံးအနေနဲ့ဆိုမပေးလိုက်ရနောက်နိုင်ရမှာဆိုလို့လေ ဒါနောက်ဆုံးဖြစ်နေတော့သူမပေးလိုက်ရရင်နောက်နိုင်ရမှာဆိုလို့လေတော်တော်များများတော့သိရပါတော့သူအားတဲ့ကွာအဖြူအောင်နေပါကြိုက်တယ်ဘယ်လိုပေါ့ကွာ ဒီသူ နည်းနည်းမှန်းကြည့်ပါဦး မသိဘူးခေရောလား ခင်တာလားဟိုရင်တော့ဟိုလိုမျိုးလားမသိဘူးရှိလားရင်တော့ ရှိတော့ရှိတယ် စီးလီရနေနေချဲတယ် ကိုဝေးလိုက်တော့တမ်းပြီလေ ပေးလိုက်တာအစားလေးပြရလိုက်မယ် လောက်ပါ လောက်ပါလေကြောက်နေရလားမသိဘူး စေးလေ ကြောက်နေရလားဒါရိုးသေးသားလေးပါပဲခကြရနေတာခကြရနေတာ ရတယ်ပြ ဒါတော့ဖျက်လို့ရတာ လောက်ပါပါ ဒီเจ้าရဲ့ကောအောင်ဆို ပေါ်ပါပါ အဲ့ဒါရိုးသေးသားလေးပါဖျက်လိုက်မယ်နော်ယနေ့မှစပြီးတော့နှစ်တည်းရတယ်ပျော်ရွှင်တဲ့မိသားစုကဟိုပိုက်ဆိုင်နေမှာလေတဲ့။အားချမ်းမြေဘဝကြီးတက်မှာတဲ့ရှင်းလက်တွဲခိုင်နေပါလေတဲ့။သို့လူကောင်းတဲ့ပျော်ရွှင်မှုများစွာနဲ့တဲ့။လူတွေကြောင့်ပေါက်ဖက်နိုင်ပါလေတဲ့။အားပျော်ရွှင်မဲ့ကောင်းတဲ့မိသားစုတွေပိုက်ဆိုင်နေပါလေတဲ့။ဒါလေးတော့မရအောင်မကြောက်ပါဘူး။ 我这个老变味了。 ဟုတ်လား။ဟုတ်။နည်းနည်းဘာပြောလဲဒါဘယ်သူပိုခိုင်းတာလဲလည်းမသိဘူး။ဟာစူးစင်တာရရှိတော့ပြီးသွားပြီ။ပြီးသွားပြီကြောက်ပါနဲ့ချွေးတွေထွက်နေတယ်။ချွေးတွေထွက်နေပြီ။ဒါကြတော့လို့သမီးတော့ပါပါတယ်။ဟာမိမိကိတ်နော်။ဆက်လာတာဒါတကယ်ချင်းတွေပိုခိုင်းတာ။ဘယ်လိုဖြစ်နိုင်လဲတကယ်ချင်းတွေက တီးဘူး မဟုတ်ပါဘူးအတင်းမသိဘူးမငင်းပါဘူးသိပါလားတခုခုတော့ဒီထဲကတကယ်ချင်းတွေလို့သားမကလည်းနေတာလို့သမီးမကဖြစ်နေတာဒီနေ့ကဘယ်သူလဲ မကလေးရလားမသိဘူး ဒီထဲမှာရှိရလို့ပြောတယ် ဟောပါချွေချွေမျိုးတယ် ဝင်းလေးပြန်ပါဦး ဘုန်းတော်ကြီးကပြောဒီထဲမှာရှိရလို့ပြောမှားရဲတယ်မြင်လို့ပါ ဒီထဲမှာမရှိပါဘူးဒီထဲမှာမရှိပါ ချွေး ဘူး တွေနှစ်ဆောက်လောက်ဖတ်တယ်ဘယ်လိုလဲ ဝင်းလေးနေပါပါ ဟုတ်လားဘာဖြစ်လဲ ဟုတ်ဝင်းလေး ဒီတိုင်းကိုခိုင်းတယ်တကယ်ကျတော့ဘာပြန်ပြောမှာအမတ်တရစကားလေး ကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ်